ထီနွဲ့နဲ့မြေချမ်းပုတ်စာဆိုတဲ့အကြောင်းကိုတင်ဆက်ချင်ပါတယ်။မြေချမ်းရင်စားပတ်ထားလို့အဖေနွဲ့ဆိုခဲ့တဲ့စကားကိုအဖားမြိုင်ကအပါရိယပြန်ပြောပြနေပါလေ။အဖားမြိုင်ဆိုသူဟာဘကိုးတန်းညောင်လေးပင်မြို့နယ်ပဇွန်မြောင်းရွာစားတီပေါ့။ရှေးမီနောက်မီအရွယ်လေးဖြစ်ရှေးဟောင်းနှောင်းဖြစ်တယ်ကိုလည်းကိုယ်တိုင်အတွေ့အကြုံနဲ့ပေါင်းဆက်ပြောဆိုတတ်တော့စကားပြောကောင်းတတ်တယ်ပေါ့။လွန်ခဲ့တဲ့အချိန်ကာလများကဆိုပေမဲ့လေမြေချမ်းဖြစ်ခဲ့မှုတဲ့ခြံဝန်းမြေကွက်ဟာအခုတိုင်ပဇွန်မြောင်းရွာဈေးပိုင်းရမှာရှိနေစေပါ။ဒီမြေချမ်းကိုဝိဇာဒရော့အစီရင်တင်နဲ့ကောင်းအောင်ရင်အောင်ပြုလုပ်စီရင်ပေးခဲ့သူကတော့အထက်ပုဂ္ဂိုလ်ထူကြီးဖြစ်ထင်ရှားခဲ့တဲ့စမတောင်တသနာပြုပုဂ္ဂိုလ်ကျော်အဖေကြီးဦးတာမဖြစ်ပါလေ။အရင်တုန်းကဆွတ်တလွင့်ကြီးရောအောင်စုပဇွန်မြောင်းရွာကိုရှန်တိုင်းသားမိသားစုတစုအခြေချနေထိုင်ဖို့ပြောင်းရွှေ့ခဲ့ပါတယ်။ဒီရှန်တိုင်းသားမျိုးနဲ့မိသားစုမှာထူခြားထင်ရှားခဲ့သူကဦးတာမလဲပါ။ငယ်စဉ်ကာလကပဇွန်မြောင်းရွာမှာနေထိုင်စဉ်ကတည်းကကိုခံပညာကိုလေ့လာပြီးအင်းအိုင်လက်ဖက်ပညာတွေကိုစိတ်ဝင်စားဝါသနာပါလာပါလေ။အရာမောင်းအလုံးထဲကောင်းမှုပြီးကိုခန္ဓာတောက်တင်းကျစ်လက်ပြီးအသားဖြူသူလည်းဖြစ်တော့အလွန်ကြည်ကောင်းတယ်လို့ပြောပြကြပါလေ။ဟာဒါဆိုအဖေနဲ့ကြောင့်အဖားမြန်တည်တယ်လို့ပြောပြပါလား။အေးကွယ်ဒီပုဂ္ဂိုလ်ကြီးပြောင်းပြောရင်တော့အများကြီးပဲရှက်ကန်းစင်တော်ဆရာတော်ကြီးရဲ့ပတ်သက်တဲ့တပည့်လည်းဟုတ်တယ်။အဖားမြန်ပြောပြတဲ့အဖေနဲ့အကြောင်းဆုံးမှပါလေ။ရှမ်းပြည်နယ်မှာတော်လှန်ရေးကိုအကြောင်းပြုပြီးမိဘများကပဇွန်မျိုးရွာကိုပြောင်းရွှေ့ခဲ့ပုံအဖေနဲ့အဖေလူတို့ထူးဆန်းစွာတွေ့ဆုံခဲ့ကြဖို့ဖေနွဲ့ငယ်စဉ်ပေါ်အကြောင်းတွေဖြင့်ရကန်းစင်တော်ဆရာတော်ကြီးရဲ့တပည့်ရင်းဖြစ်ခဲ့ရာကစမတောင်တော်မြတ်သာသနာပြုလုပ်ငန်းတွေပေါ်မှာကျန်900သသမိတွေကူညီကတင်ခဲ့ပုံတွေဖြစ်ပါတယ်။ဒါနဲ့ခုနကအဖားမြန်ပြောပြမယ်မြေကျန်းဇလန်လေးပြန်ဆက်စမ်းပါအောင်။အေးကွယ်အဖားမြန်ကိုယ်တိုင်တိတက်ခါစားပေါ့။ပဇွန်ရောမြောင်းရွာမှာလည်းထူးထူးဆန်းဆန်းတည်ဆုံကြတဲ့တငါမိသားစုရှိတယ်ကွာ။စတောင်မြင့်ရဲ့မြစ်လက်တက်ဖြစ်တဲ့ရွှေဘုံသာကျောင်းဟာပဇွန်မြောင်းရွာရဲ့တာလန်ကြီးပေးမှာရှိတာပေါ့အဖေလုံးနဲ့တက်90ဟာငါးဖန်းရင်းနဲ့ငပူတင်းနေဖန်းလာခဲ့တယ်။အဲ့ဒီငပူတင်းတွေကိုချက်ပြုတ်စားတာကနဲ့အစိမ့်မိပြီးမိသားစုတွေအားလုံးတေရတာကွာ။အခေါင်းငါးလုံးနဲ့ကြိုင်ထဲချတဲ့အသူဘာကိုအဖေကြီးမျက်စိတဲခုထိအမြင်သေးတယ်။အခုအဘပြောပြတဲ့မြေချမ်းတဲ့ချံဟာအဲ့ဒီတက်ငါမိသားစုပိုင်ပေါ့။အော်တော်တော်ကိုချစ်ကွဲစရာကောင်းတဲ့အဖြစ်ပြပဲပါရဲ့။ဟုတ်တယ်ဆွေမျိုးတွေကကြံခဲ့တဲ့အိမ်နဲ့ချံကိုကိုယ်တို့ကောင်းမှုပြုပေးမယ်ဆိုပြီးရောင်းလိုက်တာအဲ့ဒီနောက်ပိုင်းကစားပြီးအဲ့ဒီအိမ်နဲ့ခြံဝဲသူတွေဟာမိသားစုလိုက်စီးပွားပြတ်တဲ့တည်တဲ့ကြည်တဲ့တိုက်ဆိုင်တာမဟုတ်တော့ဘူးတကယ့်ကိုဖြစ်ကြတော့ပိုင်ရှင်တွေကလက်ဆင့်ကမ်းပြီးရှော်စင်းနဲ့ထုတ်တာပေါ့ကွာထူးထူးခြားခြားလေအယုံကြည်မရှိတဲ့တန်မဏိဆိုတဲ့လူရွတ်အဲ့ဒီအိမ်ခြံဝဲခဲ့တာမှတ်မိတယ်ကွာတန်မဏိကအရက်တောက်တဲ့ဒါအပြင်ခွေးသားပေါ်မဆန်းစားတယ်ကွာဖြစ်ချင်တော့သူ့ရဲ့ဇနီးမခင်ဝင်ကအချိန်မတော်ညာတိုင်းလူလိုတူတော့ဝါးနဲ့ငိုလိုက်ရည်လိုက်ဖြစ်တယ်ဒါကိုတမဏိကလက်မခံရိုက်လာထိုးလာနဲ့လက်လုံပြီးမခင်ဝင်သေးတယ်ကွာတမဏိလည်းထောင်ကြတာပေါ့နောက်ဒီမီနဲ့အိမ်ကိုဝဲသူမရှိဖြစ်တော့ဘူးအိမ်မှာလည်းလူမနေကြတော့အဆူမျိုးတွေစုပြီးအိမ်ကိုဖျက်လိုက်ကြတယ်အဲ့ဒီလိုဖြစ်နေတော့ပဇွန်မြောင်းကိုပြောင်းလာတဲ့ចောင်းဆရာကမြေယာစပင်ကိုမသိဘဲနဲ့ဈေးပေါ်ပေါ်နဲ့ဝဲတာចောင်းဆရာကသူ့တော်ကောင်းမို့လားမသိဘူးအဖေနဲ့ပဇွန်မြောင်းကိုလာနေချိန်နဲ့တူပြီးမြေရှင်းမြေပြင်လှုပ်ပေးခဲ့ရတာအဖေနွဲ့ကဘလို့လုပ်ပြီးလဲအဖာရဲ့အဖေနွဲ့ရှိတဲ့နေရာကိုចောင်းဆရာကတော့တွေ့ပြီးအကျိုးចောင်းပြောတာပေါ့ခြံဝန်းထဲကမြင်းအားလုံးကိုအဖေနွဲ့ကစားကြုတ်ပတ်ထားလို့မှာပြီးကြိုးပြင်ထားမဲ့ပစ္စည်းတွေမှာတယ်နောက်တနေ့အဲ့ဒီခြံကိုလာခဲ့မယ်လို့ပြောတယ်စားပတ်တယ်ဆိုတာဘလို့ဒိတ်ပဲလဲအဖာလည်းတော့မသိရတာရှင်ရင်းစွမျိုးကိုစားပတ်ပြီးဓာတ်တက်နဲ့မြေပြင်လိုက်တာတဲ့ဖတ်သားဖို့ကောင်းတဲ့အစီရင်ပေါ့နောက်တနေ့တော့အဖေနွဲ့ရောက်လာတယ်ဟင် तू ဟာနဝင်းချင်းကိုအတော်ယူပြီးအသုံးပြုတယ်။အရက်မျက်နှာနဲ့ဒေါင်လေးထောင်နဲ့အလေးထားတယ်။ပါပါထောင်နဲ့တောမအရက်အရက်မျက်နှာထောင်အပောင်းဝင်အရက်ရှစ်ထောင်တွေကပါပါလေးထောင်မှာကြက်ရှာလှန်ဖြူလေးနဲ့စိုက်လိုက်တယ်။ကြံတောမလေးထောင်မှာတော့အရက်မျက်နှာအလိုက်ဆောင်းလျှောက်တဲ့နမင်းကြီးလေးပါးကိုရီမှန်းပြီးအမွှေးတိုင်ဖြောင်းတိုင်းနေထိုးညှစ်ပူစော်တယ်။ကြိုးပြင်စင်တာပေါ့လေ။အေးချမ်းမြေလေတဲ့မှာဖျားပွဲတပွဲဝိဇာပွဲတပွဲအုံးပွဲတပွဲငပြောပွဲထိုးခိုင်းတယ်ကွာအဲ့ဒီချိန်မှာရွာဒလေတိုင်းဒါမျိုးတွေကိုပတ်သက်စိတ်ဝင်စားတဲ့ရွာသူရွာသားတွေရောက်လာပြီးဖျားခင်းထန်ကြကြတာပေါ့အဖေကြီးနွဲ့ကလည်းခြံထဲကပတ်ပြီးမမြင်အပ်တဲ့ပုံကိုယ်တွေကိုမြစ်တာပို့တယ်အဲ့ဒီနောက်နန်းနဲ့9နိုင်တီတီမှာဒေါင်လေးတော့အမွှေးတိုင်ဖျောင်းတိုင်းတွေထုံညိပူစော်တယ်အဖေနွဲ့ကိုယ်တိုင်ဖျားရှင်နဲ့ဝိဇာပုံကိုယ်တွေအတွက်အမွှေးတိုင်ဖျောင်းတိုင်းပူစော်တယ်ဖျားတရားတန်ခါကိုအာယုံထားထီချင်းငါးပါးနဲ့ကြော်တယ်မမရရဂုံတော်ကိုးပါးကိုးကောက်တီတီရွတ်တယ်ပြီးမှဝိဇာပုဂ္ဂိုလ်တွေကိုပင့်ဖိပြီးနှုတ်ကလည်းအတန်ထွက်လျှောက်တယ်က
ခုနှစ်ရက်တောင်သမီးတွေပိုင်ဆိုင်တဲ့ချမ်းမြေကိုမကောင်းတဲ့အနှောင့်အယှက်များရှိနေပါကဖြူစင်တဲ့မြစ်တာနဲ့အဖိုးခမီကိုကူညီလိုကြောင်းသစ္စာပြုတယ်လို့ရှောက်ထားတယ်။အဖေနဲ့အဓိကရှောက်တာကတော့ရကန်းစင်တော်ဆရာတော်ဘုရားကြီးရဲ့ရကန်းစင်တော်ဆရာတော်ကြီးကိုနှုတ်ကရှောက်ပြီးခွင့်ပန်တယ်။တပည့်ကြီးမောင်သားနဲ့ပါဗျာကျေးဇူးတော်ရှင်ဆရာတော်ကြီးကိုခွင့်ပန်ပါတယ်။မိစ္ဆာတက်ကိုအောင်မြင်စွာနှိမ်နင်းနိုင်စေဖို့ဝိဇ္ဇာတက်ကိုပေးသနာတော်မူပါတဲ့။ထူးခြားတာကိုချက်ချင်းကြီးကြုံရတဲ့ဟိဘာလို့ဖြစ်တာလဲ။ဖေနွဲ့တော့မှထိုင်နေတဲ့ရွာသားတွေကဒေါ်ကြည်ဆိုတဲ့မိန်းမကြီးကအကောင်းကြီးကနေလေနာလာပါပြီကြောက်လာပါပြီဆိုပြီးငိုယူပြီးတော့အဖေနွဲ့ကိုကြောက်တာဟုတ်လားဗျာဟုတ်တယ်အဖေနွဲ့ကပြောလိုက်တယ်တင်တို့မြင်မဟုတ်တော့ဘူးပိုင်ရှင်ရှိသွားပြီဆံရပုပ်ကိုတွေကလည်းတင်တို့ကိုလက်မခံတော့ဘူးခုအပီးပန်ထွက်ကြပါတင်တို့အတွက်ကုသိုလ်ပြုပေးမယ်တာရုခေါ်ကြဆိုပြီးဒါပဲပြောတယ်အဖေနွဲ့ပြန်ကန်နေចောင်းဆရာကိုနှစ်ခုမှားတယ်တစ်ချက်ကတွားလေတဲ့မိသားစုအတွက်တန်ဃာတော်၅ပါးပင့်ကုသိုလ်ပြုအမျှဝေဖို့နောက်တစ်ချက်ကဒုဋ္ဌာ၅ချက်သာရေးဖြောချမ်းမြေအနှက်ပတ်ပြန်ပါတဲ့ဘာလို့ဒုဋ္ဌာရေးဖြန့်ခန့်နိုင်တဲ့ဘာရဲ့ဒါတော့အဘလည်းမသိဘူးအကြောင်းတော့ရှိမှာပေါ့ဒီလိုစင်ရင်ပေးတဲ့နောက်ပိုင်းကျမ်းမာတယ်ဆိုတဲ့ချမ်းဟာဘာတမ်းမှမကြားတော့ဘူးစဉ်းစားမိတာကလေလူသားတွေဟာတချို့လူတွေကစိတ်အဆွမ်းလန်းကြောင့်ဘွားတစ်ပါးကိုပြောင်းလဲတဲ့တိုင်အောင်ပိုင်ဆိုင်ခဲ့မှုတဲ့ကြည်စည်ဥစ္စာနဲ့နေရာတွေကိုဆွဲလန်းတွေ့တာတကြတယ်ဒါကြောင့်မို့ထင်ပါရဲ့ကွယ်ကျွန်တော်ပစုံမြောင်းရွာကြီးကိုအလဲပတ်ရောက်ရှိစဉ်ကအဖေနွဲ့နဲ့မြေချမ်းအကြောင်းကိုထူးထူးချမ်းချမ်းကြားသိခဲ့ခြင်းဖြစ်ပါတယ်။နားဆင်ပြီးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ။